fly you to get me out of my queen yet to be chipper. Gia me, sing a target pick off team of YD, three gong, hero to gong, chong, rope, PMU, Yashi target as a role, then a TV pillar and a solution or to power to our sustainability draft guru, a gong chip at one I may lure your own Yoli media. ပါတယ်ဆိုတော့လက်ရှိချိန်မှာလည်းကျွန်တော်မင်းမာရောနယ်လေးတော့ပြင်းထန်တဲ့အနေထားလေးတော့တွေ့ရတွေ့ရပါတော့ဒါပေမဲ့ဒီကိုလေးလေးနေ ပြန်ပွဲချင်းဂါမနီဆိုတဲ့ကာလာတစ်ခုမှာလုံးဝကွက်တီကိုသွားပြီးတော့မှာပဲလင်းအနေနဲ့ဆိုင်လင်းတလေးကိုတော့ယူလိုက်တယ်ဆိုတော့ပုံစံမျိုးရှိတယ်။ထရီဇလာအနေနဲ့တော့မစ်ကိုကွန်မန်ဒေးရှင်းလုံးနေနေနဲ့ပဲတင်းဖိုက်ပတ်တယ်ပြီးတော့အစာပြေဖို့တော့ကတော့စပြီးတော့လုံလာပြီ။ဆိုတော့အာဂျူနီရဲ့ဒက်ဗစ်စတေးထပ်ပြီးတော့ဆော့လာခဲ့ရဆိုတဲ့ချင်တစ်ခုပါအစ်စရှာ
ဒီကောင်မဘလောက်ထိအဆင်ပြေနေမှာမလဲလုံးဝ free fan တော့ Harry လိုပဲရအောင်တော့ယူထားနိုင်သေးတယ်ဆိုနေပေမဲ့တစ်ဖက်မှာရှေ့နေကြတဲ့ wide ရဲ့6တော့လုံးဝအထင်သေးလို့တော့မရောက်ပါ Skyline နေနဲ့လုံးဝ purify တော့မပေါဘူး flicker နဲ့ပဲဆော့ထားတယ်အဓိကသူ့ကိုဆေးမဲ့နှကောင်လုံးဝတော့ stand မပြီးအောင် purify နဲ့ဆော့လာတယ်ဆိုနေပေမဲ့ Fabian ရဲ့ကောက်ချင်းတွေတော့ခံတော့ခံနေရတယ်ဆိုတော့နည်းနည်းလေးတော့အရေးကြီးတယ်ပြီးတော့ဒီ third starter ကဒီပွဲတော့အပြန်ပြီးတော့အဲ့လိုတိကျတဲ့ဖြစ်တခုပေးနိုင်တယ်ဗျလက်ရှိမှာတော့ tin liquid 1.3k လောက်ထိတာနေရဆိုတော့အာဂျူဘတေးကတော့တက်ကြလို့မဖြစ်တော့ဘူးဗျဒီမှာလည်း diamond နဲ့သူသွားပြီးတော့ဒီ silent gang ကပိုင်းရတယ်နည်းနည်းပြန်ပြီးတော့ melee ဝင်လာခဲ့တဲ့ချက်တခုတွေစပြီးတော့တွေးရတယ် defense system ရဲ့တွဲလုံးတွေတကယ်ပဲ single goal အထောင်ဆော့ခဲ့တဲ့တွဲလုံးတွေကတော့နည်းနည်းလေးတော့ကျွန်တော်တို့ပြောခဲ့တဲ့အတိုင်းပဲ anti ရများတယ်ပေါ့နော်အကယ်၍ liquid anti နေပါနေခဲ့မယ်ဆိုရင်တော့မှ lane ရဲ့ lane position တွေကိုတော့တစ်ဖက်က RQ team နဲ့ blue မှာသွားနိုင်မှာတော့မဟုတ်ဘူးဗျပေါ်လမ်းမှာတော့ဒီကောင်ကလည်းပဲ1v1 လေးတော့ညှိနေတယ်အောက်မှာလည်း4v1 major ကdamage တွေကြားတယ်မှာတစ်ဖက်က Fabian ပါလာခဲ့တဲ့ damage မှာ left wing hacker လေးပြန်ပေးထားတယ်မှာ Angela ပူလာခဲ့တဲ့ damage မှာ Fabian main နေပြီတစ်ဖက်ကလည်း force ပါလာခဲ့တဲ့ damage တွေအောက်မှာ Sezu Jin spray bam နေခိုင်ထားရင်းနဲ့ပဲဘယ်တော့ကထရိတ်ကဘူးကျူးသားခဲ့ရဆိုပေမဲ့အာကျူတင်ဆက်လက်ပြီးတော့ defend ထားဆဲပါပဲလူတွေဝမ်းသွားပြီးတော့မေးနေခဲ့တဲ့နေရာတခုပြ substitute chain တာထိတ်တောင်းလုံးနိုင်ခဲ့မယ်ဆိုလို့ရှိရင်တော့အများကြီးပြောင်းလဲဖြစ်သွားနိုင်တယ်ချိန်ထဲမှာပဲ Fabian Haslow Pascal Fury repeat နေခဲ့ပြီဗျာ Levitan ဆိုတဲ့နေရာတခုရောက်ရှိနေတဲ့အချိန်မှာ Iden တစ်ကွက်တီ6မိနစ်9မိနစ်ဆိုတဲ့ time နဲ့တော်တော်လေးများတဲ့နေရာတခုပြ object တင်တော့ပါရယ် Jerian စောင့်တော့စောင့်နေတဲ့နေရာတခုကိုတွေ့ရတယ် YD ဖြောက်တော့ဖြောက်တိုင်းနေပဲကံဖို့တော့အချိန်ကြီးချိန်နေပါသေးတယ်တော့ဒေါ်နာဝဲကန်တက်ပြီးတော့ပေးရသေးတယ်တော့ပြောစတမ်းပဲပရိသတ်ဖူအာရီတက်ပြီးတော့ပေးရသေးတယ်ဖာဘီယန်စကယ်လာစီဝေဖို့ကျိုးသားတယ်ဗျာဒါပေမဲ့တတေဦးတော့နောက်မှလည်းထပ်ပြီးတော့ပဲစစူချင်းရယူသွားတယ်တမ်မပလေးပြန်ပေးနေရင်လည်းတာဝါတစ်လုံးနဲ့တူပဲဒီတစ်ခေါက်မှာတော့ပြန်ပြီးတော့လောင်းဆုံးတက်တယ်လဲခဲ့ဒါပေမဲ့မေးရ first tower ယူဒီတိုင်းပေးလိုက်မယ်ဆိုလို့ရှင်တော့အရင်ကြီးတော့ပျော်စရာတော့မကောင်းဘူး RR စိုက်ကလေးအီးကတော့ပြီးထိနေသေးတဲ့နောက်မှာတော့ RR ပြန်ချဖို့ပြားတယ်ဗျာနောက်မှရှိနေခဲ့တဲ့ Eroshiki Crotus တွေပြန်ပြီးတော့ပေးထားသေးတဲ့နောက်မှာမေးရ first tower ကိုတော့အဖြစ်မနေပဲမရရအောင်ပဲတင်းလက်ကွင်းနေနဲ့ကောက်ကသွားနိုင်ရဲ့လို့ပဲပြောရမှာပါ No war 5 man တကူနေမြေတွေရတယ်ပဲပြီးသားခဲ့ damage အမ YD သူတစ်ဖက်ကလည်းစတဲ့ကျုံသွားပြီးတော့ကန်ကျင်တယ်ဆိုပေမဲ့ auto rage မသိတော့မရသေးဘူးဗျာ RQ တင်းတကယ်ကိုမញံမလဲတဲ့စိတ်တပိုင်းမျိုးနဲ့ major first target ကိုရရှိဖို့ dot shot ဆိုသလိုကြိုးစားနေခဲ့တဲ့ခက်တကူမှာ skyline ပြစ်ချက်နေတဲ့အတူပဲ first target ကိုတော့ရရှိလို့သွားခဲ့ပြီဒါပေမဲ့ပေါ်လမ်းမှာလည်းတစ်ဖက်က lane နဲ့သွားပြီးတော့ Fabian space တွေယူနေခဲ့တယ်ဆိုတဲ့ချက်တကူတော့မိထားလို့တော့မရသေးဘူးဗျာ Arashiki တိလဲတူအတူပဲ Feather Heaven ပြီးလာခဲ့ပြီဆိုရင်နောက်မှာနောက်ပိုင်းကတော့ဒီကွေအရီယာလိန်ပိုရှင်ပိုင်းနဲ့ဒီဘယ်တယ်ပြီးတဲ့စပက်ကစ်တင်ရတော့ပို့ပြီးတော့ damage များဖို့တော့ရှိလိမ့်မယ်။ RQ သင်းလိန်ပရက်ရှာဘန်းကိုလည်းသူတို့အနေနဲ့ပြန်ကြည့်ဖို့တော့လိုမယ်ဗျာ။ဟုတ်တယ် mobility ရရောကျွန်တော် split push ရောအများအင်စင်ပြေရဗျာ။ crowd control က pick off ဒီပုံများနေတဲ့အတွက် RQ ဟိုရှိဘက်မှာဒီခုနောက်အောင်လို့ Skylar တို့မျိုး hero တွေတော့ပို့ပြီးတော့သတိထားမယ်နေတာတခုဗျာ။မယ်ဒီရာအနေနဲ့ဒါအများကြီးကယ်လို့ရရဆိုမယ် win speed ရှိတဲ့ timing နဲ့ purify မရှိတဲ့ timing တွေမှာ Skylar တို့အများကြီးတိုင်ပတ်နိုင်တယ်။လူပြ Fabian အနေနဲ့လုံးဝ split push ထားမျိုးတွေ့ရလို့တပတ်ကလေးရှီကီနဲ့ပေါင်းပြီး pick off ဒီ fan ကိုကျိုးစားနေတာ back ကိုပါ Fabian ရဲ့ shot strike ထိုးပြီးတော့ယူသွားခဲ့သေးတယ်ဗျာ။အော်လည်းကျွန်တော်တောက်လျှောက်ကိုပဲပတ်သက်မှုစူးစမ်းနေခဲ့တဲ့ tin liquid ရဲ့ movement တွေအောက်မှာပေါ့နော်အာဂျူတော်လေးရောမျောနေရဗျာကျွန်တော်ကြည့်ရမှသလိုချင်းလဲဒီနေရာမှာလုံးဝခြုံနှဲကိုခေါ်ပြီးတော့စားတဲ့အရာတစ်ခုကို retribution မရရအောင်လာပောက်သွားရတဲ့အရာတော်တော်လေးရောသစိုးရလို့ပြောလို့ရတယ်ဒါပေမဲ့ဒီအချိန်မှာလဲ online ရဲ့လိုအပ်နေတဲ့ဒီ first tower တစ်လုံးတော့ပြန်ပြီးတော့ယူဖို့တော့စူးစမ်းနေတယ်လို့အလဲမှာလဲ barrier အနေနဲ့ defend ပြီးရတဲ့အပေါ်လမ်းကိုတော့ပြေးမှတော့ရတော့မယ်အဲ့တော့ second tower ချင်း trade မယ်ဆိုလို့ရှင်တော့ပြဿနာတော့တိတ်မရှိဘူးဆိုရင်မလဲ hero shake တက်ပြီးတော့ forage တွေပြီးတာသေးတော့မှာတော့နောက်မှာလဲprotest တွေတော့ Irushiki ပြပီးနေနေပဲတော်တော် trade ရတာတော့အရင်ကြီးတော့မတန်ဘူးညနှစ်သင်းစလုံးက second tower เนาะ root draft ရဲ့အသာချက်ကိုကောင်းကောင်းယူတော့တုံးချနေရဆိုပေမဲ့အရင်လွယ်ကူတဲ့အနေထားမျိုးတော့မဟုတ်သေးဘူးပေါ့နော်ဆိုတော့နောက်မှာပြန်တော့ကန်လာပြီးပါလာခဲ့ damage တွေကြားမှာပါလာခဲ့ scale only ပဲသူနေ full bar range ကမရှိတော့ဘူးညနောက်ပါလာခဲ့ damage တွေကြားမှာတစ်ဖက်က Irushiki just sleep miss နေတော့ဆိုင်ပေးထားတယ် backline မှာမရှိတော့ scale tower play default or damage တွေအမ Fabian နောက်တစ်ခုပြန်ဆိုတော့ deprecate လင်း tower play default or damage တွေကြားမှာ powers အလာကောင်းမယ်အကနောက်ခဲ့ပြီပါလာခဲ့ damage တွေကြားမှာတစ်ဖက်က full swing လေးပြန်ပေးခဲ့ပြီ triple kill by Fabian ဒီကောင်နဲ့ချက်နေခဲ့နောက်ဆုံးတစ်ခုတိုင်ရင်းကိုလက်ပြီးတော့အဆုံးသတ်မိခဲ့ damage တွေအောက်မှာတစ်ဖက်ကလည်း Fabian down shot လိုက်မှဖို့ကြိုးစားနေနေတယ်ပဲတိုင်ရင်းလွတ်မြောက်သွားအောင်မလားတကယ်လို့စိတ်ဝင်စားဖို့ကောင်းနေခဲ့တဲ့ခိုင်တာတစ်ခုမှာပေါ်လာခဲ့တဲ့ first low တော့ Tim liquid ID ပြန်ပြီးတော့ကြီးထောင်းအောင်ပဲဗျာ ESK ရဲ့ hardware hacker လေးတွေပူလာခဲ့တော့ damage တွေကြားရမှာ string လေးတက်ပေးရတယ်ပဲ Darren ကြားတော့ကြားသွားခဲ့ပါပြီ UK အများကြီးပိုင်ဆိုင်သွားတဲ့ liquid ID ဒီချိန်ထဲမှာပဲ RQ ဘက်ဒီဒီတစ်ခေါက် team fight မှာ range ရဲ့ intro ရဲ့ jarry က connection တစ်ခုကဘဲချော့သွားတဲ့အရာတစ်ခုတော့မြေတွေ့လိုက်ရတယ်ဗျာ Nether right time hit ပဲမြေရောက်မလာခဲ့တဲ့အရာတစ်ခုရောဒီဘက်မှာရှိနေတဲ့ RNT range ကို combine လုပ်လို့မရအောင်ရောရအောင်ပဲ reverse right နဲ့ထောင်းနေခဲ့တဲ့အရာတွေကိုမြေတွေ့လိုက်ရတယ် skylock back ကစူးစားခဲ့တဲ့အရာတစ်ခုဒီမအောင်မြင်သွားဘူးလို့ပဲပြောအောင်မယ်ဗျာ 4.5k ဆိုတဲ့ network ပမာဏတစ်ခုဒီတော်တော်ကြီးကိုများတဲ့ပမာဏတစ်ခုလို့ပြောအောင်ပါရမယ်10 minutes ဆိုတဲ့ time မှာဆိုရင်တော့ဖြင့်တကယ်လို့လဲကျွန်တော်တို့ဒါ liquid အနေနဲ့တော့တော်တော်လေးကောင်းတယ်လို့ပြောပါမယ်ဗျာနော် Fabian လုံးဝမတည်သေးဘူး 405 900 mile ဆိုင်မှာဆိုလို့ရှိရင်လဲဒါ Skyline မှာတော့လုံးဝကတ်နေဖို့တော့လိုတယ် Skyline နေနဲ့လဲ Second Tower ကိုသွားပြီးတော့မတ်နေရဆိုတဲ့နေသားတစ်ခုမှာလဲ UK ချက်ချင်းပဲ
ပြန်ပြီးတော့ပေးခွင့်ရတယ်ဗျာ Skyline နေနဲ့တော့အနည်းဆုံး item 3ချောင်းလိုအပ်နေခဲ့တယ်ဆိုတော့ movement တစ်ခုမှာတော့သူ့အနေနဲ့ item 2ချောင်းလောက်ပဲပြုံးမယ်လို့ထင်နေနောက်ပိုင်းဒီ win on nature ဘာညာပါမပဲအဆင်ပြေလာလိမ့်မယ်အခုလည်းဒီ first law နဲ့တူပဲ online မှာတော့ Skyline တကောင်းနဲ့ပဲသွားပြီးတော့ကာနေခဲ့တယ်ဗျာနော်နည်းနည်းလေးနောက်ကျနေခဲ့တဲ့ range နေနဲ့တော့ပြန်ပြီးတော့ပဲ Skyline တကောင်းပြေးရပြီ Netherland ပြန်ပြေးတော့ Predator 3 man ပြန်ပြီးတော့ panda သေးတယ်ဗျာ down shot ကိုပဲပြန်ပြီးတော့ forward လုပ်ဖို့လိုနေတဲ့တော့ range ပြန်ပြီးတော့ panda နောက်မှာ Tottenham Wake ပြန်ပြီးတော့ပြေးရတော့ Fabian ပြန်ကျတယ်ဗျာကျွန်တော်တဲမှာလည်း down shot ကိုပဲ RR Rest Rate လိုက်ပြီးတော့ရိုက်နေသေးတဲ့တောင်းမှာ2 man down ပထမတစ်ခုကတော့အပြန်လန်ပြန်လန်ပြန်ပြေးရတယ်ဆိုရင်လည်းအာဂျူမာရော Skyline မရှိတော့တောက်ပါတော့ဒီလောက် defend ဘောလွယ်ပါဦးမလို့ဆိုတော့ကြည့်ရပါဦးမယ် main crew အနေနဲ့ physical damage ကြီးလာချဆုံးသွားခဲ့တဲ့ခိုက်တန်းတစ်ခုမှာ down shot no get မှာ 4.5k goal leading ရရှိထားခဲ့တဲ့ team liquid irony သူတို့အနေနဲ့ first lot target တွေအားလုံးဖြစ်တဲ့ second target အကုန်လုံးရယူသွားနိုင်ခဲ့ပြီဒီဘက်မှာလည်း RRQ အသင်းအနေနဲ့သူတို့ရဲ့ဂျန်နေခဲ့တဲ့ hero နှစ်ကောင်နဲ့အတူပဲပြန်ပြီးတော့ defend ထားနိုင်ခဲ့တဲ့နောက်မှာတော့ all lane maker ပဲဂျန်ခဲ့တဲ့အထိကို RRQ အသင်းရင်ဆိုင်နေရပြီဗျာလုံးဝသူတို့ရဲ့ sustain draft တစ်ခုထုတ်လာခဲ့ဆိုပေမဲ့ gain number 70အဆင်ပြေနေခြင်းမရှိရမျိုးတွေ့ရတယ်ဗျာ lane angel 12 long တစ်ခုဒီ gain number 6တုံးအတိုင်း gain number 7မှာတကယ် fully performance 20 gain ရမျိုးတွေ့ရတယ်အခုတစ်ခေါက်ပိုင်းမှာဆိုလို့ရှိရင်သူတို့တနည်း defensive တစ်ခုပဲပြန်ပြီးတော့တန်နေရတယ်နောက်ချိန်ထွက်လာမယ် objective fight တစ်ခုမလာရင်ကားတစ်ခုထိရတော့ RQ ဘက်ကရော lane ပြန်ပြီးတော့ freeze ပါတော့မယ် Fabian beauty ထွက်လာပြီဗျာ Aiden လေးချောင်းပြီးွားတဲ့ကာလတစ်ခုမှာ Fabian ရဲ့ strike တွေ Temples of Blade တွေ soft တွေကောက်ရခံရပြီး range over ရဲ့ Netherland တွေလောက်ပါမလားဆိုတဲ့မေးခွန်းတွေကိုတော့ RQ ဘက်ကတောက်လျှောက်သရက်ဆက်မေးခွန်းတွေထုတ်နေခဲ့ပါပြီတကယ်တော့ဒီနေရာမှာတော့ range တွေနဲ့နည်းနည်းလေး combine တော့လုပ်သင့်တယ်လို့တော့ထင်တာပဲဒီမှာ Skyline တော့ကပ်ပြီးတော့ combination လုပ်တာပို့ပြီးတော့ကောင်းလိမ့်မယ်ပေါ့နော်အခုကဒီ Bethesda တကောင်လေးနဲ့ဘလို့မှဒါပြန်ပြီးတော့လွတ်မြောက်နိုင်ဆိုတော့မရှိတော့ဆိုတဲ့တောင်းမှာ purify နဲ့ဆော့လာခဲ့တဲ့ range တွေသူ့ရဲ့ဒီ God Pastor လေးကိုတော့တော်တော်လေးတော့ခြံထားမှတော့အဆင်ပြေတော့မှာဗျ flicker မပါလာတဲ့နောက်မှာသူအနေနဲ့ဘလုံးမ right time စိတ်နိုင်လို့ဆိုတော့မလွယ်ဘူးဆိုတော့ Fabian နေတဲ့ဒီပွဲမှာလုံးဝ item ဆိုင်ရာရတာပြေးဝနေပြီဆိုတော့ခြေနေတစ်ခုမှာတော့ essential လိုမျိုး batsman တကောင်ကိုကောက်ဖို့ဆိုတော့အရင်ကြီးတော့မကောက်ဘူးဗျာဆိုတော့နောက်ပိုင်းမိနစ်တွေမှာတော့ race နဲ့တူပဲ eat off the about skyler now ကတ်နေမှသာလျင် skyler ဒီ player တွေမှာ survive လုပ်နိုင်မှာဖြစ်ပါတယ်ခဲဒီမှာလည်း Fabian နေတဲ့ဒီ allegain ကသူ post map ဖြစ်တဲ့ချက်တစ်ခုကောင်းကောင်းသုံးချပြီးတော့ဒီ second law ဘလန်ကပဲ player တစ်ခုမှာတစ်ဖက်က full swing လေးကိုပြီးတော့ပြေးတာဗျာဆက်သူချင်းနေတဲ့RQ team သူတို့မြင်ရတဲ့အချိန်မှာ5 man lorry ကိုတစ်ခါတည်း combine လုပ်ထားပြီးတော့ solid fitness style တစ်ခုနဲ့အတူတစ်ဖက်ကသူရဲ့ for the fight situation တစ်ခုရော liquid andy's ကနေတောင်းဆိုပြီးတော့ကြိုးစားနေတယ် liquid andy ကလည်းသူတို့ရဲ့အဓိကအားသာချက်ဖြစ်တဲ့ lane angela တွင်းလုံးတစ်ခုကိုကောင်းကောင်းသုံးချပြီးတော့ make a pressure silent pressure တွေပြီးနေခဲ့တဲ့ခါတည်းမှာ for the fight တစ်ခုပြန်သွားအောင်မလားပြန်တော့ကြည့်အောင်မယ် wide backline ကပတ်လာမယ်ဆိုတော့သိမလွယ်သေးဘူးဗျ formation နဲ့ the run ကစတောင်းပြီးတော့ကြိုးစားနေခဲ့တဲ့မှာ darren barrest တွေဝင်လာပြီးတော့ကြိုးစားနေ the skyla သူနေတဲ့ position အရင်တည်လို့မရအောင်ဆိုတော့အချိန်တစ်ခုမှာတော့ second low ကိုလည်း liquid andy ထက်ရောက်ပြီးတော့များနေတယ်တစ်ဖက်မှာလည်း ignore စသူချင်းနှကောင်လုံးပြန်ကြည့်နေနေပဲ lost stand လေးပြန်ပေးခဲ့ရင်ပဲ second low liquid ind AC လေးပဲဆက်လက်ပြီးတော့ရောက်သွားနိုင်ခဲ့ပြီလည်းဖြစ်ပါတယ် RQ ရှိလုံးဝတက်လို့မရခဲ့တဲ့အကားတစ်ခုပြ YD ရဲ့အရှိမပေးနေတဲ့ pressure ကြီးတော်တော်လေးကိုများတယ်ရှေ့မှာလည်း orange buff တစ်ခုပါကျွန်တော်တစ်ဖက်မှာစားတော့ကိုကြိုးစားနေမယ် Skyler တဲ့ left side ပဲပြန်ရောက်တော့တယ်ဒီတိုင်းဆိုရင်တော့ဒီ long နဲ့တူတူ all aim ကောင်ကို pressure ပေးပါတော့မယ်ချိန်ထဲမှာပဲ RQ ရှိဘက်မှာဒီထားမယ့်ရာသီ AI football race ကြီးမှာတော့ဒီ meta ရဲ့ wins တွေရှိနေသေးတဲ့အတွက်ကြောင့်မို့လို့ defensive ဘိုင်းတစ်ခုမှာတော့ RQ ဟိုရှိဒီကောက်လို့တော့ကာလို့တော့ရပါဦးမယ်ချိန်ထဲမှာပဲလင်းအင်းသာ twin လုံးတစ်ခုနဲ့ Skyler ကို pressure ပေးနိုင်မယ်ဆိုရင်တော့အပြောင်းလဲတစ်ခုဖြစ်ပြီးတော့ဒီတစ်ခုလုံးသားရခဲ့မယ်ဆိုရင်တော့ကျွန်တော်တို့ဒါနည်းနည်း lower G ကတော့ကြလိမ့်မယ်ကျွန်တော်တို့3ထောင်းအောင်ပါဒီ high ground defensive တစ်ခုကနေပြီးတော့ attacking တစ်ခုပြောင်းလဲသွားတဲ့ကာလတစ်ခုမှာ counter attack ပေးရမယ်ဆိုရင်ကျွန်တော်ချက်ရှုံးသွားမယ့်အရာကြီးလည်းပို့ပြီးတော့များအောင်မယ့်အရာတစ်ခုကို3ထောင်းအောင်ပါလိမ့်မယ်ပွဲချိန်ဒီ14မိနစ်ကိုကျွန်တော်လာခဲ့ပြီဗျ rebound တိုင်းနေတည်လည်းပို့ပြီးတော့များလာပါတော့မယ်ဒီပြင်းနဲ့တော့အာဂျူတင် defensive တစ်ခုတော့ပြန်ပြီးတော့လောက်အောင်မယ် online ရဲ့ minion wave ကိုတော့ရှင်းပြသွားတဲ့နောက်မှာအလေကိုလည်းရှင်းတော့ရှင်းသားသေးရဲ့ဗျာအပေါ်လန်းကလော့ပြေးရိုက်မယ်ဆိုတဲ့အရာတစ်ခုနဲ့တူပဲ mega တလိန်ဒီကြောက်ပေးရမယ်ဆိုတဲ့အနေထားမျိုးလေးတော့ရှိနေမှာလဲရှိကိုစပြီးတော့ထွက်ပြီးတော့ကာရားတယ်အန်နေတော့တော်တော်လေးတော့များတဲ့ saturation တခုလို့ပဲပြောရလိမ့်မယ်ဗျမဲက3လင်းလုံးတပြန်တည်းတက်လာခဲ့ဆိုတဲ့နောက်မှာတော့အပေါ်လဲကိုတော့ပေးဖို့ဆုံးဖြတ်နေနေပဲအလဲကိုတော့ကာဖို့တော့ကြိုးစားတယ်ဗျတစ်ဖက်မှာလဲပနစီတော့ oh four man တပြန်ပန်းရတဲ့နောက်မှာ netherland crotex ရှင်ကြမှာတောက်ရှော့ကိုပြန်ပြီးတော့ပေးနေသေးတယ်ဗျ skyler သူရဲ့တော်တော်လေးကိုနည်းနေတယ်မှာပေါ်ပြန်ပြီးတော့ four man လောက်တောက်ကိုရှင်ကြီးရှင်ကြီးရှင်ကြီးဘယ်တော့ရှင်ကြီး game number 7မှာတော့ liquid ပထမဆုံးအချိန်မြောက် MPL ဖလားကိုတော့ရယူသွားနိုင်ခဲ့ပြီဖြစ်ပါတယ်